ဘူးသွင်းထုတ်လုပ်သည့်စားသုံးစီတိုင်းဘေးကင်းကြောင့် FDA ထောက်ခံချက်ရမှရောင်းချခွင့်ပြုမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဈေးကွက်အတွင်းဘေးမကင်းနဲ့စားသုံးစီတွေရောင်းချနေတာတွေရှိနေတဲ့အတွက်မြန်မာနိုင်ငံအစားအသောက်နဲ့ဆေးဝါးများကုတ်ကဲရေးဦးစီးဌာန FDA မှကြက်မှတ်ဆောင်ရွက်တော်မှာဖြစ်ပါတယ်။ပြည်ရင်းကဘူးသွင်းပြီးတစိုက်ကတ်ထုတ်လုပ်တဲ့စားသုံးစီတိုင်းဘေးကင်းကြောင့် FDA ထောက်ခံချက်လျှောက်ထားပြီး FDA ထောက်ခံချက်ရမှဈေးကွက်အတွင်းရောင်းချခွင့်ပြုမှာဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့စားသောက်နဲ့ဆေးဝါးများကုတ်ကဲရေးဦးစီးဌာနကရန်ကုန်ညွှန်ကြားရေးမှူးဒေါက်တာမင်းဝင်ကအခုလိုပြောပြပါဗျ။ကျွန်တော်တို့စားသောက်မှာကဒီဆန်းနဲ့စီနဲ့နှမျိုးပဲအစီအစဉ်ပြန်ကြပါမှာလို့ဖြစ်စီတာကျွန်တော်စားသောက်တွေအကုန်လုံးကအဲ့ဒီရှိတိတိရှိတိတိကိုလို့ဖြစ်စီတယ်။အဲ့ဒါတော့အစီအစဉ်ထပ်ထွက်လိုက်တာပေါ့အသာရေနဲ့ကိုပဲသူကပြီးသွားထပ်ထွက်လိုက်တာပေါ့အဲ့ဒါသူပြင်းမဲ့တစ်စိတ်ကပြီးသွားနေအစီအစဉ်ချက်ကိုချက်သွားတော့ငွေသားစားပါဥပဒေရှိတယ်နော်ငွေသားစားပါဥပဒေတိုင်းသွားတာပေါ့အဲ့ဒါကတော့သူတို့အဲ့ဥပဒေတိုင်းပေါ့နော်သူကဖေဟန်နေနေတယ်ပေါ့ပြီးတာပေါ့ဒီလိုပုံမှာပေါ့မူဒီပြီးလို့ပြတဲ့အစီအစဉ်ပါနှစ်ခုလုံးပါတယ်ကြာငွေသားစားပါဥပဒေဟာအဲ့ကျွန်တော်ရန်ကုန်မြင်းနဲ့ကမရှိသေးဘူးကြာအဲ့ဒီတိုင်းလို့ဒီလိုဆိုရင်တော့မပြီးတော့မင်းမှာပဲဒီဟောကွာပါပဲစီးပွားထုတ်လုပ်ဖို့နဲ့သတ်သုံးစီနေနေရတယ်ပဲစီးပွားရောင်းချတဲ့ဟာတွေကိုပဲသတ်သုံးဖို့ပေါ့လေပြည်ရင်းကစားသုံးစီဘူးသွင်းထုတ်လုပ်သူတွေရောပြည်ပကတင်သွင်းတဲ့စားသုံးစီတိုင်းမှာ FDA ကဘေးကင်းမှုရှိမရှိစစ်ဆေးပြီး FDA ထောက်ခံချက်ရမှရောင်းချရတော့မှာဖြစ်ပါတယ်ပြည်ပဲစစ်စစ်နှမ်းစစ်စစ်ကထုတ်ထားတာမျိုးမဟုတ်ပဲဓာတ်ရုပ်ဗေဒအနှံ့အသုံးပြုထားတဲ့စားသုံးစီတွေရောင်းချနေတာကိုဈေးကွက်ထဲကဖယ်ရှားပေးဖို့စီဇက်ပိုင်ရှင်များအသင်းက FDA ကိုတောင်းဆိုထားပါတယ်ဈေးကွက်တွင်ကျန်းမာရေးအတွက်ထိခိုက်စေတဲ့ဘေးမကင်းနဲ့စားသုံးစီတွေရောင်းချတာကိုစစ်ဆေးတွေ့ရှိပါကအမျိုးသားအစားအသောက်ဥပဒေအတိုင်းရေးယူခံရမှာဖြစ်ပြီးငွေဒဏ်ရောထောင်ဒဏ်မှာချမှတ်နိုင်မှာဖြစ်ပါတယ်။ FDA အနေနဲ့လည်းစားသုံးသူတွေဘေးကင်းစေဖို့စစ်ဆေးအရေးယူမှုတွေဆောင်ရွက်သွားဖို့ရှိသလိုအစားအသောက်နဲ့ဆေးဝါးများကုတ်ကဲရေးဦးစီးဌာနကရန်ကုန်ညွှန်ကြားရေးမှူးရဲ့ပြောပြချက်အရသိရှိရပါတယ်ခင်ဗျာ။